အားလုံးပဲမင်္ဂလာပါစေတနာရှင်ကိုစွမ်း channel ကနေပြီးတော့ကြိုးစားလိုက်ပါတယ်၄လပိုင်းတရက်နေ့ 3D ရဲ့အကောင်းဆုံးကဏ္ဍများကိုကျွန်တော်ထုတ်နှုတ်တင်ဆက်ပြီးတော့မှာဖြစ်ပါတယ်၄လပိုင်းတရက်နေ့မှာထွက်ရှိမဲ့ 3D ရဲ့အကောင်းဆုံးဝမ်းကျင်းရတော့258ဝမ်းကျင်းပါ258ဝမ်းကျင်းမှာအကောင်းဆုံး main ကွက်2ကွက်ကတော့289 985 main ကွက်2ကွက်ဖြစ်ပါတယ်ရန်ထားရမယ့်4ကွက်ကတော့235 128 358 248ရန်ကွက်4ကွက်ဖြစ်ပါတယ်258ဝမ်းကျင်းကိုမှအပူခွကစားခြင်းနဲ့ဆိုရင်228နဲ့225 882နဲ့885 952နဲ့958เนาะအပူခွကစားခြင်းနဲ့ဆိုရင်အဲ့6ခွက်လေးကိုထည့်ကစားပါเนาะတကယ်လို့အပူခွကိုမကြိုက်ဘူးဆိုရင်တော့အဲ့6ခွက်ကိုခြံခဲ့လို့ရပါတယ်အပူခွကိုတော့ကြိုက်မှကစားပါเนาะ 3D ကမကြာခဏအပူခွတွေထွက်သွားတဲ့အတွက်ကျွန်တော်အပူခွကဏ္ဍတွေကိုရွေးချယ်တင်ဆက်ပေးထားခြင်းဖြစ်ပါတယ်เนาะအားလုံးပဲလာမယ့်ဧပြီလ1ရက်နေ့ထိုင်းချဲ 3D ကဏ္ဍကိုပေါက်ပြီးတော့အားလုံးပဲအလှူဒန်းတွေလုပ်နိုင်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးပါတယ်ဗျာအားလုံးပဲဘိုင်ဘိုင်